အားလုံးပဲမင်္ဂလာပါရှင်။ Good night ချန်နေရအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီနေ့ပရိသတ်များကိုတင်ဆက်ပေးမှာကတော့စာရေးဆရာမင်းအောင်ကျော်ရေးသားထားတဲ့ကျွတ်ပါလွတ်ပါကိုပီတာဆိုတဲ့ဇာတ်လမ်းလေးဖြစ်ပါရရှင်။ဂမီယဆိုတာကစမ်းကြဲခြင်းဆိုတဲ့အတိတ်ပဲတက်ရောက်ပါတယ်။လောကလူပေါင်းမှာတော့လူတွေလိုက်လို့မမီနိုင်တဲ့စမ်းကြဲတဲ့ဖြစ်ရပ်တွေရှိပါတယ်။ဒီဖြစ်ပျက်တရားအမှန်တကယ်ဖြစ်ပျက်တွေ့ကြုံရတယ်။ဂမီယဆိုတဲ့စံကြယ်ရဲ့ဖြစ်ရပ်တွေကိုအခြေခံပြီးတော့ရေးသားလာကြတဲ့ကာလကမိမိကလည်းဖြစ်ရပ်စံကြယ်ဝိတ္ထုတွေကိုတော့မဂဇင်းတော်တော်များများမှာရေးသားခဲ့ပြီးပါပြီ။အဲ့ဒီအဖြစ်ပြက်အကြောင်းအရာတွေကိုတော့ကိုယ်တိုင်တွေ့ကြုံရတာလည်းရှိသလိုအမိအပအဖိုးအဖွားတွေနဲ့အပေါင်းအသင်းတို့ရဲ့ပြောပြလာတဲ့အကြောင်းအရာအစွတ်စွတ်တွေကိုတစ်စိတ်ခံစားရေးဖွဲ့တာလည်းရှိပါတယ်။ဘလို့ပဲဖြစ်ဖြစ်တော့ဂမီယဝိတ္ထုတော်ရီယာစံကြယ်ရဲ့အကြောင်းအရာလေးတွေကတော့နှစ်သက်စရာပါပဲ။အခုပြောပြပေးမယ့်အကြောင်းအရာကတော့တစင့်ခံစားပွားများထားတဲ့ဝတ္ထုမဟုတ်ပါဘူး။မိမိအစိုးရဝန်ထမ်းတူဖြစ်လေတဲ့အညီမြမပြည်ဒေသတော်တော်များများမှာလှည့်လည်တာဝန်ထမ်းဆောင်ရတဲ့ကြုံတွေ့ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်စံတစ်ခုပါပဲ။ဒီအဖြစ်ပျက်တွေကိုတော့ဂမရလိုပဲဆိုရမလား။ဒါတော့ကျွန်တော်မသိဘူး။ဒါပေမဲ့ယခုထိကတော့မိမိရဲ့နှလုံးသားပုံရိပ်တွေထဲမှာတော့စွဲထည်ကန့်ညိနေတဲ့လူတစ်ယောက်ရှိတယ်။အဲ့ဒီလူကတော့ယခုကျွန်တော်ရေးသားတင်ပြမယ်ဇက်ကောင်ကိုပေတာဆိုတဲ့သူပါပဲကျွန်တော်နဲ့ကိုပေတာကတော့တစ်ချိန်မှမတွေ့ခဲ့ဘူးပါဘူးဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကိုရေးတွက်မယ်ဆိုရင်တော့ကာလအနည်းနဲ့နှစ်ပေါင်း20လောက်ရှိခဲ့ပါပြီအငူတောင်ရွာအဲ့ဒီရွာလေးကတော့အေယာရီတိုင်းရဲ့ဒေသတစ်ခုမှာတည်ရှိပြီးတော့ပင်လယ်နဲ့မဝေးကွာလာတဲ့ဒေသလေးတစ်ခုဖြစ်ပါတယ်အတိကအသိမဝင်ကြောင်လုပ်ငန်းကတော့ရေးလုပ်ငန်းဖြစ်ပါတယ်စာဝနေရဲ့အတွက်လေယာကိုင်းသီးနှံနေကိုစိုက်ပျိုးကြရဲဆိုပေမဲ့အနှဲငယ်များသာအရေးအတွက်ရှိပါတယ်။အများစုကတော့ပင်လေကိုထွက်လို့ငါးဖန်းကြခြင်းနဲ့အသက်မွေးဝမ်းကြောင်းပြုကြတယ်။အဲဒီရွာကတော့ရွာကြီးတရွာဖြစ်ပါတယ်။အင်ကြီးကတော့2000ကျော်လောက်ရှိတယ်။မြို့မဟုတ်ပေမဲ့မြို့နယ်အစင်တော်ရှိပါတယ်။ကျောင်း၊ကျေးလက်စည်းကမ်း၊အုပ်ချုပ်ရေးရုံးနဲ့အစိုးရဌာနခွဲတွေလည်းရှိတယ်။အဲဒီရဲ့အနည်းအငူတောင်ရွာကိုတော့မမေရောက်ရှိတာဝန်ထမ်းဆောင်ရတဲ့အကြောင်းတစ်ခုစရောက်လာတယ်။အကြောင်းကတော့မိမိကိုယာရိုတိုထမ်းဆောင်မှုအတွက်အဲ့ဒီအငူတောင်ရွာကိုဆင်းလွတ်ပြီးတော့တာဝန်ပေးအပ်ခြင်းမှာပဲ။တပတ်အတွင်းသွားရောက်ရမှာဖြစ်လို့မိမိကတော့လကုံခါနေရတရက်ကိုထွက်လာခဲ့ပါတယ်။ရန်ကုန်မြို့ကနေမြို့ဝကျွန်းပေါ်ဒေသသွားတဲ့တင်ဘောကိုစီးလို့ထွက်လာခဲ့ပါတယ်။မနက်စောစောထွက်လာရင်းဆိုတော့ညနေ6နာရီလောက်မှရောက်ပါတယ်။အဲ့ဒီရနေမှာတစင်ဆက်လို့တမိုင်လောက်များတောင်ဝေးတဲ့ခရီးကိုဆက်ပြီးတော့ကားနဲ့သွားရပြန်တယ်။ညနေ9နာရီတတားရှိမှမိမိတာဝန်ထမ်းဆောင်ရတဲ့အငူတောင်ဆိုတဲ့မြဝကျွန်းပေါ်ဒေသရွာကလေးတစ်ရွာကိုရောက်တယ်။ကားလေးပေါ်ကနေဆင်းလင်ဆင်းချင်းမှကားကိတ်မှမေးလိုက်ပါတယ်။ဒီရွာဆက်သွေးရုံကဖေနားလောက်မှရှိမလဲ။မိတ်ဆွေကမြဝနဲ့တူတယ်။ဆက်သွေးရုံကိုသွားကြလို့လား။ဟုတ်ပါတယ်။ကျွန်တော်အဲ့ဒီဆက်သွေးရုံကိုတာဝန်ထမ်းဆောင်ဖို့ရောက်လာတာမဟုတ်ပါဘူး။ဩမိမိနဲ့မေးမြန်းပြောဆိုတဲ့သူကတော့ရုပ်ရည်တန်ပြန်တဲ့လူတစ်ယောက်ဖြစ်ပါတယ်။ဆရာတော်မေရုံကတော့နည်းနည်းတော့လှမ်းသေးရဲ့ဗျ။ဟောဟောရွာလေးရဲ့အဆုံးမှရှိတယ်။လမ်းလျှောက်မယ်ဆိုရင်တော့15မိနစ်မိနစ်20လောက်တော့ရှောက်ရအောင်ပါ။ဆရာလည်းအထုပ်ပေါ်ရင်းနဲ့ဆိုတော့စိုက်ကားနဲ့သွားလိုက်ပါလား။စကားဆုံးတော့အဲ့ဒီလူကအနည်းနာမှရှဲစိုက်ကားကိတ်စိုက်ကားတစီကိုလှမ်းခေါ်လိုက်တယ်။စိုက်ကားဟေးစက္ကတစီချစ်ချင်းရောက်လာတယ်။ဒီအမေဆွေကြီးကိုဆက်သွေးရုံရှိအထိလိုက်ပို့ပေးလိုက်ပါကွာ။စိုက်ကားဆရာရဲ့လိုက်ပို့ပေးမှုနဲ့အတူတော့အတန်ငယ်ကြာတဲ့အခါမှာအငူတောင်ရွာစစ်စင်ရုံရှိကိုတော့ရောက်လာပါတယ်။ရုံကတော့တက်တာနဲ့ဆောက်လုပ်ထားတဲ့သွမိုးပြင်ကအဆောင်လေးဖြစ်ပါတယ်။ရုံရှိမှာရှိတဲ့ဝင်းတကားကတော့ပိတ်လုထားတယ်။မမီတီရုံကိုရောက်လာခဲ့တဲ့ရက်ကရုံပရက်တရက်ဖြစ်ပါတယ်။ဝင်းတကားရှိရောက်တော့ခြေစုံကိုရှက်တယ်။ရုံဝင်းနဲ့ဟိုဟိုတီတီအကဲခတ်မိလှုပ်ရှားမှုဆိုတာတစုံတရာတော့မတွေ့ဘူးရုံကလည်းအဆောင်နှဆောင်ကိုနနချင်းဆံပြီးတော့ဆောက်ထားတယ်အဆောင်တစ်ခုရဲ့ကောင်းရက်ဘက်မှာ၎င်းချင်းရက်ဘက်မှာ၎င်းအိမ်တစ်လုံးသက်သားလောက်ရှိပြီးတော့အဆောင်တစ်ခုတွေ့ရပါတယ်လူရဲလူရောမတွေ့ရတဲ့အဆုံတော့ရုံတကားမှာချိတ်ပြီးတော့ဆွဲထားတဲ့တော့ကလောက်ကိုကမ်းပြီးတော့နှစ်ချက်သုံးချက်လောက်လောက်ကလိုက်တယ်ကြောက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 ်ဆိုရဲအသက်မဆုံးလိုက်ပါဘူးအနောက်ဘက်မှာရှိတဲ့ဆောင်းစီကအသက်40အရွယ်လောက်ရှိတဲ့မျိုးသမီးတယောက်ထွက်လို့လာတယ်ရောင်းဝင်းတကားနာကိုရောက်လာပါတယ်ဘာကိစ္စရှိလို့လဲ
အော်ကျွန်တော်တရားဝစားတိုက်မှုအနေနဲ့တာဝန်ကျလို့ပါအော်ဟုတ်ကဲ့ပါတနေ့ခင်ဗျားကကျမတရားကရုံးစားဦးဆုံးတရားစနေမလမြိုင်မှာကျမတို့တရားဝင်နေမှာပဲနေပါတယ်ဝင်ပါစရာမလမြိုင်ရဲ့စကားစုံတော့တကောင်ဖွင့်ရနေရုံးဝင်းထဲကိုဝင်လာခဲ့ပါတယ်မိမိယူဆောင်လာတဲ့ပစ္စည်းတွေကတော့များများဆဆတော့မဟုတ်ပါဘူးအဝတ်စားတချို့ထည့်သွလာတဲ့ခေးဆောင်လက်ဆွဲအိတ်တစ်လုံးနဲ့စာရွက်စာတန်းစာအုပ်တချို့ကိုထည့်သွလာတဲ့ကြောပေါ်အိတ်တစ်လုံးပဲဖြစ်ပါတယ်မိမိတရုံကိုရောက်ရှိတဲ့ချိန်မှာတော့ရုံးဝင်းလေးထဲမှာတော့မလမြိုင်တယောက်ကိုပဲတွေ့ရတယ်ဒါနဲ့ခမရယောက်ျားဆိုတာကော်အော် तू ကနေ့လည်ပတ်အပြင်လောက်တစ်ခုလောက်ပါတယ်ဇာညနေကြမှာ तू ပြန်လာပါတယ်ဇာဒီမှာခဏနေဦးနော်ကျမရွာရီကိုရုံးတောင်ကန်ဒေါ်နန်းကြီးကိုတွားပြီးခေါ်လိုက်ပါမယ်။ခဏကြာတော့မလမြိုင်ကရွာရဲကိုထွက်သွားပါတယ်။မလမြိုင်ရွာရဲကိုတွားနေတဲ့အချိန်ကတော့မိမိရုံးဝန်းထဲမှာလှည့်ပတ်ကြည့်ရှုကိုစိတ်ကူးလိုက်တယ်။ဒါနဲ့ရုံးထဲကိုဟိုဟိုတီတီရှောက်ကြည့်တယ်။ရုံးရဲ့ကောင်းရင်အဆောင်တစ်ခုရဲ့ထိတ်မှာတော့ဝန်းနဲ့နေနားနေဆောင်တစ်ခုတွားတွေ့တယ်။အဲဒီဆောင်နဲ့ကပ်ပြီးတော့သုံးပင်သက်သာအိမ်လေးတစ်လုံးတွေ့ပါတယ်။အိမ်ကတော့ပိတ်လို့ထားတယ်။အိမ်ပေါ်မှာကတော့ထိုင်ခုံအပြက်စီရင်စပွဲခုံအပြက်အစီအတူအစတွေဖျို့ဖျဲဖြစ်တယ်လို့တင်ပြီးတော့ထားရနေအိမ်တကားတွေကိုတော့ခတ်လို့ပိတ်ထားပါတယ်။ရုံးရဲ့နောက်ဘက်မှာတော့အနောက်ဘက်ကိုရှောက်ပြီးကြည့်မိပြန်တယ်။ဝန်းနှန်းသုံးအိမ်သားလေးတစ်လုံးနဲ့ရေချိုးကန်ရေလောင်းကန်နှလုံးကိုတော့ဘေးတိုက်အနေထားနဲ့စောင့်လို့ထားတာတွေ့ရပါတယ်။အဆောင်တစ်ခုရဲ့အဆုံးမှာတော့ရုံးဆောင်ကိုတင်ဆိုးနဲ့မလိုက်မြန်တို့နေထိုင်တဲ့အိမ်ကိုလည်းတွေ့ရတယ်။ရုံးကိုပတ်ကြည့်ပြီးတော့ထွက်လာတယ်။ဆရာဆရာမလမြိုင်ရဲ့အတန်ပြူခေါ်တဲ့အတန်ကိုကြားရတယ်။ကျုပ်ဒီမှာမလမြိုင်။မလမြိုင်နဲ့အတူတော့အမျိုးသမီးတယောက်ပါလာပါတယ်။မလမြိုင်မိတ်ဆက်ပေးတယ်။ဒီအမကဒေါ်နန်းကျင်မဆရာ။ဒီယုံရဲ့တာဝန်ခံမှာ။အော်ဟုတ်ကဲ့ပါ။တွေ့ရတာဝမ်းသာပါတယ်။ကျွန်တော်ဒီယုံကိုတာဝန်ကျလို့ရောက်လာတဲ့စာတိုက်မှုဦးတောင်းဝေးပါ။ဟုတ်ကဲ့ပါ။တွေ့ရတာဝမ်းသာပါတယ်ဆရာ။လောလောဆရာတော့ဆရာနေဖို့ထံဖို့အခန်းတစ်ခုစီစဉ်ပေးပါမယ်။ဇာဝတ်တာဖို့ကိစ္စတော့ဒီညဆောင်ပြီးတော့မလမြန်တို့လင်များစီစဉ်ပေးပါလိမ့်မယ်။ကောင်းပါပြီဒေါ်နန်းကြီး။မိသိကာလာတွေကအသုံးပြုမှုမရှိဘဲနဲ့ပိတ်ထားတယ်လည်းမသိတဲ့ရုံးခန်းလွတ်လေးတစ်ခုမှာတော့ဒေါ်နန်းကြီးကတော့နေရာထိုင်ခင်းစီစဉ်ပေးပါတယ်။အကန့်ကတော့ပင့်ကိုမြင်နေဖုံနေနဲ့အလိမ့်လိမ့်ကတ်လို့နေပါတယ်။ရုံးခန်းဖွင့်ပြီးတော့မိမိနဲ့ဒေါ်နန်းကြီးမလမြန်တို့သုံးယောက်တန်ရှင်ရေပြုတ်လုံနေကြတဲ့အခါမှာကိုဆိုးတင်ဆိုတဲ့သူပြန်ရောက်လာတယ်။မလမြိုင်ကမိတ်ဆက်ပေးတယ်။အဲ့ဒီနေ့ညမှာတော့ကိုဆိုးတင်တဲ့မလမြိုင်တို့စီမံမှုတွေနဲ့သူတို့အိမ်မှာပဲညစာထမင်းစားတောက်ခဲ့ပြရတဲ့စကားစမိပြောကြပါတယ်။ည9နာရီလောက်ရှိတဲ့အချိန်မှာတော့ခရီးပန်းလာတာတစ်ချောင်းတစ်နေ့တလုံးညောင်းညာလာခဲ့တာကတစ်ချောင်းနေချောင်းအိမ်ယာဝင်ဖို့အတွက်ဆုံးဖြတ်လိုက်တယ်။အဲ့ဒါကြောင့်ကိုဆိုးတင်တဲ့မလမြိုင်တို့ကိုနှုတ်ဆက်ပြန်လာခဲ့ပါတယ်။ကိုဆိုးတင်တဲ့မလမြိုင်တို့ကတော့ညာရင်ညတာအချိန်မတော်အကြောင်းကြီးငယ်ရှိတယ်ဆိုရင်တော့မိမိတို့ကိုနှိုးနိုင်တဲ့အကြောင်းပြောဆိုတယ်အဲ့ဒီညာကတော့ခေါင်းအုံနဲ့ခေါင်းနဲ့ထိလိုက်တာနဲ့ချက်ချင်းပဲဘာမှမသိတော့ပါဘူးအိမ်မောကြအိပ်ပျော်သွားပါတော့တယ်မိုးလင်းတဲ့ခါမှတရေပဲနိုးတယ်အဲ့ရထတော်မေးလို့တွေးတောနေတော့ရုံးခန်းတကောင်လာခောက်တဲ့အတန်ကြားတယ်တကောင်လာခောက်တာကတခြားသူမဟုတ်ပါဘူးမောင်ဆိုးတက်ပါပြီဆရာပြောစရာနိုးပြီလားဗျအေးနိုးပါပြီကွာအခုပဲငါလက်ထတော့မလို့မျက်နှာသက်သွားတိုက်ပြီးတော့မောင်ဆိုးတင်တို့အင်္ဂလေးကိုသွားရောက်ပြီးမနှက်စာမုတ်ပဲတရေစာလေးကိုစားတောင်းလိုက်တယ်။ရင်းနှီးတောက်တဲ့ကောင်မတော်မိမိရောမလမြိုင်ကမဲခုံးတစ်ခုလာမေးပါတယ်။ညအဲ့လိုပြောရလားဆရာအစင်ရောပြည့်ရတာ။အေးအစင်ပြည့်ပါတယ်။အဲ့လေအဲ့ပြောရဲကွာ။ပင်ပန်းလာလို့လာတော့မသိပါဘူး။စိုက်ကလေးကဘာမှကိုမသိမိုးလေးနဲ့တည်းရေးပဲ။မိမိကတော့အငူတောင်ရွာကိုရောက်လာခဲ့တာကတရက်ကုံတော့သွားခဲ့ပါပြီ။ဒုတိယနေ့ကိုရောက်လာခဲ့ပါတယ်။အလဲပိုင်းမှာတော့ရုံဆောင်မောင်ဆိုးတင်တဲ့အတူရုံထဲမှာတော့လောက်ကင်စရာတွေကိုတစ်နေ့လုံးပြင်ဆင်လောက်ကင်ပါတယ်။ရုံထဲမှာလောက်ကင်စရာလေးတွေကိုလောက်ကင်ပေးတာနဲ့မောင်ဆိုးတင်အိမ်ဘက်ကိုညနေစာစားဖို့ဆုံးဖြတ်ထားတယ်။အဲ့ဒီညမှာလည်းဖျားရှိခိုးဝတ်ပြုလို့ည9နာရီလောက်မှအိပ်ရာဝင်ခဲ့ပါတယ်။တစ်နေ့တာလုံးရုံဝင်ထဲမှာတော့တောက်တူမရကိစ္စတွေလောက်ကင်ထားတယ်ဆိုတော့ပန်ပန်ပေးအိပ်ပျော်သွားခဲ့ပြန်တယ်။ညဝက်တကောင်ရံလောက်တော့အိမ်မောကြရကတရင်နိုးလာတယ်။အပေါ်ပါထပြီးသွားဖို့စိတ်ကူလိုက်တဲ့အချိန်တော့အမမထင်ခြေတန်တစ်ခုကျတယ်။ခြေတန်ကတော့ရုံးကော်ရီဒါတစ်လျှောက်ကနေသွားလာနေတဲ့အတန်။အတန်ကတိုးလာလိုက်ကျေလာလိုက်တစားတစား
ချေတံအားရုံးခန်းဝါစီကိုနင်းနင်းလာတယ်။မိမရောအဲ့ဒီချေတံအိယာတက်ကလဲပြီးကြားနေရတယ်။ရုံးခန်းရှိကိုရောက်တော့ချေတံရှိကိုဆက်မလာဘဲနဲ့အတန်ကပျောက်သွားတယ်။အဲ့ဒါကြောင့်မိမိအိယာကနေထရက်လိုက်တယ်။ပြည့်ရနောက်တော့အတန်ပြုတ်လိုက်တယ်။ဟဲ့ဘာတို့လဲ။မောင်စိုးတင်လာ။အတန်ပြုတ်လာပေမဲ့တုံ့ပြန်ဖြေးကြားခြင်းအတန်ကိုတော့ပြန်မကြားရပါဘူး။ဒါကြောင့်ပိတ်ထားတဲ့တကောင်ဖွင့်ပြီးတော့တက်မီနဲ့ထိုးပြီးတော့အပြင်ကိုကြည့်တယ်။ဒါပေမဲ့ဘာမှမတွေ့ဘူး။တနေ့ပဲရုံးခတ်တကောင်ပြန်ပြီးပိတ်လိုက်တယ်။ကော်ရက်တာမှာတော့တွားချီလာချီရှောင်းနေတဲ့ခြေတံကဘသူလဲ။မောင်စိုးတင်ဆိုရင်တော့မမေမေးမျက်နှာပြန်ဖြေမှာပဲ။ဒါဆိုရင်ရုံထဲပစ္စည်းတစ်ခုကိုလာပြီးတော့ခိုးတဲ့သခိုးတဝက်များလား။သူပို့ပြီးတော့မှဖြစ်နိုင်ခြင်းရှိတယ်လို့တွေးတယ်။သခိုးတဝက်ဆိုရင်တော့မမေမေးမျက်နှာပြန်ပြီးဖြေမှာမဟုတ်ဘူး။ငြိမ်လို့နေမှာဖြစ်ပါတယ်။အဲ့လိုတွေးနေတဲ့အခါမှာတော့မိမိနဲ့တလန်တလန်တသားမှရှိတဲ့တောက်ရီဥပဝါမှောက်တင်ထားရှိခွတ်တစုံတယောက်ကကင်ခွဲလောက်တလို့အောက်ကိုပြုတ်ချသွားတယ်။ဂလွန်းလွန်းလွန်းဆိုတဲ့အတန်စီပေါ်ထွက်လာတယ်။ရေဥစီကိုတမိနဲ့ထိုးကြည့်လိုက်တယ်။ဘာမှမတွေ့ပါဘူး။အောက်ကိုကျသွားတဲ့ရေခွက်ကိုကောက်ပြီးတော့ရေနဲ့စေးကြောပြန်ချလိုက်တယ်။ပြည့်ရနောက်တော့မိမိအိမ်ရပေါ်မှာလဲလျောင်းလိုက်တယ်။အတန်ကြာတော့အိပ်ပျော်သွားတယ်။မနဲ့တော်တော်လေးနေမျက်နှာမှာအိပ်ရနိုးပါတယ်။မိမိမျက်နာသက်ပြင်ဆင်စရာရှိတာတွေပြင်ဆင်နေတော့မောင်စိုးတင်ရုံဘက်ကိုလှမ်းလာတွေ့ရတယ်။ဆရာနိုးပြီလား။အေးကွာခုပဲနိုးတယ်။ကျွန်တော်လည်းဒီနေ့အိပ်ရာနောက်ကျသွားလို့ဗျာ။ဆရာတော်လာပြီးတော့မနိုးဖြစ်တော့။ရပါရဲ့ကွာ။ကိစ္စမရှိဘူး။မောင်စိုးတင်ကတော့မိမိနာကိုရောက်လာတဲ့အခါမှာညကကော်ရက်တာမှာလမ်းလျှောက်နေတဲ့ခြေတံကတော့ဘသူခြေတံလဲဆိုတာသိကျင်တဲ့အတွက်မေးလိုက်ပါတယ်။မောင်စိုးတင်ညလေးမင်းဆရာရုံခတ်ဘက်ကိုလာသေးလား။မလာပါဘူးဆရာ။ဘာဖြစ်လို့လဲဆရာဆိုတော့မောင်စိုးတင်ရဲ့မေးမြန်းဖို့ပြုတ်လိုက်တဲ့အခါမှာတော့မောင်စိုးတင်စနေမလာမြရဲ့ခေါင်ငင်လိုက်တဲ့အတန်းကြောင့်အတွေးစာရင်လွင့်ပြဲသွားပါတော့တယ်။ကိုစိုးတင်ရဲ့ဆရာတို့ရင်ခေါင်လာခဲ့လေ။ညာကဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေအတွက်ကတော့မိမိလေးလေးနက်နက်မတွေးမိတော့ဘဲနဲ့တန်တရားတစုံတရားလေးဖြစ်ပေါ်ခဲ့ခြင်းမရှိပါဘူး။တိုက်ဆိုင်မှုတစ်ခုခုပဲလို့ကောက်ချက်ချပြီးတော့အရာရာအားလုံးပေါ်ပါလန်းဆန်သွားပါတော့တယ်။အဲ့ဒီညာကအစပြုလို့သုံးလေးရက်အထိတိုင်းစိုးစင်များတစုံတရာကြားတိရာတွေ့ရတာမရှိပါဘူး။ဒါနဲ့ပဲရုံးဖွဲ့နဲ့ရက်တရက်ကိုရှောက်လာခဲ့ပါလေ။အဲ့ဒီနေ့ကတော့လစာထုံမဲ့ရက်တရက်ဖြစ်ပါလေ။ဒါကြောင့်ညနေ3နာရီတသားရှိတဲ့ရုံးသူရုံးသားတွေကိုလစာထုံအစည်းအဝေးတစ်ခုပြုလုပ်ဖို့ဆန့်ခေါ်လိုက်တယ်။အဲ့ဒီနေ့ကတော့မိတ်ဆက်ပွဲလေးတစ်ခုလို့ပြောမယ်ဆိုရင်လည်းမငင်းနိုင်ပါဘူး။အကြောင်းကတော့ဒီယုံကိုစာတိုက်မှုဖြင့်ရောက်ရှိလာတဲ့မိမိကတော့ဝန်ထမ်းနေနဲ့ရင်းရင်းနှီးနှီးမတွေ့ဆုံရသေးဘဲနဲ့အခုမှတွေ့ဆုံရတာကြောင့်ပါပဲ။လာစာထုတ်အစည်းအဝေးပွဲမှာတော့မိမိကစပြီးတော့ကိုကိုကိုမိတ်ဆက်တယ်။တယောက်နဲ့တယောက်ညီကိုမောင်နှမတွေတစ်ဖွဲ့ရိုင်းပင်ကူညီလောက်ကင်သွားကြဖို့မှကြားရနေပွဲလေးကိုရုပ်သိမ်းလိုက်ပါတယ်။ရုံးစင်းသွားတဲ့တိုင်အလောက်ကမပြီးသက်သေးပါဘူး။မောင်စိုးတင်တဲ့အတူလိုအပ်တဲ့ကိစ္စတွေကိုအတူတူလောက်ကင်ကြားရနေညကိုရောက်တော့ဖျားရှစ်ခိုးဝှက်ပြူတယ်။ဇော်ဇော်အိယာဝင်ခဲ့ပေမဲ့ဘလောက်ထိအိမ်မောကြလဲဆိုတာမသိပါဘူး။တတောက်တောက်နဲ့တကားခေါက်တန်အစမပြတ်ထွက်ပေါ်လာတယ်။တကားခေါက်တန်ကြောင့်နိုးလာပါတယ်။တကားခေါက်တန်ရှက်လို့မသွားပါဘူး။ဆက်ဆက်ပြီးတော့ခေါက်လို့နေမြေဖြစ်ပါတယ်။လက်နိတ်တံမီလေးကိုယူပြီးတော့တကားဝါနာစီကိုမြ мян ချင်းကတ်သွားတယ်။တကားမပွင့်ခင်အတန်ပေးလိုက်တယ်။ဟဲ့ဘသူလဲ။မောင်စိုးတင်လား။ဘာကိစ္စရှိလို့လဲ။တန်းနဲ့ပဲအပြင်ထွက်တော့ဘာမှမတွေ့ဘူး။ဟမ်ဘသူမှလည်းမရှိပါလား။ဒါဆိုတကောက်ကိုခောက်တာဘသူလဲ။ခလလက်မှရှဲမောင်စိုးတင်တို့အိမ်လေးစီကိုတစ်ချက်လမ်းကြည့်လိုက်တယ်။မောင်စိုးတင်တို့အိမ်မှာလည်းမိရောင်အစနာကိုမှမတွေ့ရပါဘူး။ငြိမ်သက်လို့တိတ်ဆိတ်နေတယ်။မောင်စိုးတို့လင်မယားကလည်းအိတ်ကုန်ကြပြီ။အဲ့တော့လေးပြေတစ်ချက်စောင့်သွေးတိုက်ခတ်လိုက်တယ်။အဆောင်ရဲ့နဘေးမှရှိတဲ့တပ်ပင်ကြီးဟာတည့်ရွက်တေးကတော့ပုတ်တိုင်လှောက်ရှားသွားတဲ့အတန်တွေကြားရပါတယ်။အဲ့ဒီလေပြင်းနဲ့တူတူစိုးစိုးဝါနိုင်လာတဲ့အနတ်သက်တစ်ခုလည်းလွတ်မျောလာတယ်။ဟောဘေးကနဲ့လည်းမသိဘူး။နံလိုက်တာကွာမှော့နေရပဲ။ရဲရဲမှုစကားဆုံးတော့မိမိအိတ်တဲ့အိတ်ခံပရဖျက်လျှောက်သွားတဲ့လူတစ်ယောက်ချီတဲ့ကိုကြားပါတယ်။ဒါကြောင့်အခန်းရဲ့ခေါင်းရက်ဘက်စီကိုပတ်လွတ်လာခဲ့တယ်။ခေါင်းရက်ဘက်ကိုရှောက်ဖို့အကွေးတစ်ခုကိုွေလိုက်တော့လူရဲ့တစ်ခုရက်ကနေတွေ့တယ်။တစုံတစ်ခုကိုတွေ့ရတော့မယ်လို့တွေ့တယ်။ဒါကြောင့်တမီးခလုတ်ကိုနှိပ်ပြီးတော့ထိုးကျင်လိုက်တော့အတွင်းနဲ့လက်တွေလုံးဝကွာချပါတယ်။မေးရအောင်မှာမတုံမလုံးငြိမ်သက်နေတဲ့စတိုခဟောင်းအဆောင်မမဲကြီးကလွဲလို့တော့
တခြားမိသည့်အရာဝတ္ထုတစ်ခုကိုမှမတွေ့ပါဘူး။ပြီးရနောက်တော့တပြင်းမော့တစ်ခုချလိုက်တယ်။မကြခင်ချိန်မှာတော့မမိအခန်းလေးတွေကိုပြန်ဝင်ပြီးတော့အိမ်ရပေါ်လှဲချလိုက်ပါတော့တယ်။ဒီနေ့ရုံးစန်းချိန်မှာတော့ရုံးတာဝန်ခံဒေါ်နန်းချင်းအေကတော့ညဘက်မှာသူ့အိမ်ကိုရင်နွေးကြမ်းတက်ဖို့အလဲဖိတ်ခေါ်ပါတယ်။ရုံးဆောင်မောင်စိုးတင်တဲ့အတူလာခဲ့မယ့်အကြောင်းကတိပေးလိုက်တယ်။ညနေထမင်းစားရေချိုးပြီးရခါတော့ဒေါ်နန်းချင်းအေတို့အိမ်စီကိုအလဲသွားဖို့အတွက်မောင်စိုးတင်ခေါညင်ထွက်လာခဲ့ပါတယ်။ဆရာကိုစိုးတင်ရွာတဲ့ကိုကိစ္စရှိလို့ခဏသွားတယ်။ဆရာလာရဆိုရင်ပြောလိုက်ပါလို့ပြောတယ်။ဒေါ်နန်းချင်းအေတို့အိမ်ကိုလည်းလိုက်လာခဲ့ပါတယ်။မလမြရဲ့စကားအစုံတော့ဒေါ်နန်းကျင်ရောအိမ်ကိုမမိတယောက်တည်းထွက်လာခဲ့ပါလေဒေါ်နန်းကျင်ရောအိမ်မှာတော့ရွာအလေပိုင်းလောက်မှရှိတဲ့အိမ်တစ်လုံးဖြစ်ပါတယ်ရုံးနေတော့မဝေးပါအဲ့ဒီခဏမှာတော့ရှောက်လာမိရဲ့ခါမှာဖြိုးဒေါ်နန်းကျင်အော်ဆရာလာလာလာအထဲမှာပြောနေသေးတယ်လာတော့လာပါမလားလို့အိမ်ပေါ်ရောက်တော့ဒေါ်နန်းကျင်ကသူ့ရဲ့ခင်ပွန်းသားသမီးတွေနဲ့မိတ်ဆက်ပေးတယ်ဒေါ်နန်းကျင်ရဲ့ခင်ပွန်းကတော့ဝန်ထမ်းတယောက်ပါပဲဒါပေမဲ့အဲ့ဒီရွာမှာတော့လောက်ကင်တာမဟုတ်ပါဘူးဒေသတစ်ခုမှာသွားရောက်ပြီးအမှုထမ်းရတယ်မကြခင်ရက်ပိုင်းမှာတော့ခစ်တာခဏပြန်ရောက်လာပါတယ်ဟိုအောင်ဒီအောင်တွေကိုပြောဆိုကြရင်းနဲ့အချိန်လင့်နေအဲ့တော့မှမောင်စိုးတင်ကိုသွားတတိရတယ်မောင်စိုးတင်လာမလားလို့စောင့်နေတာအချိန်တော့မနေတော့ပြန်ကြအောင်မေးဒေါ်နန်းကျင်ကဲမိသားစုအားလုံးလည်းခွင့်ပြုပါအောင်လားဟုတ်ကဲ့ပါဗျာကောင်းပါပြီမိသားစုနှုတ်ဆက်ပြန်လာခဲ့ပါလေ။နေမျိုးလေးဆိုတော့ဝါကြံ့ကြံ့မေးရောက်ကတော့လမ်းပေတရှောင်းမေးတိုင်တရာလင်းလို့ပါပဲ။တပြေးပြေးရှောက်လာခဲ့တယ်။ရုံနာကိုနှိကက်လာတယ်။အဲ့ဒီခါမှာတော့ရုံရှိတကားဝကနေအရက်ခက်ပြပြလူတယောက်တကားပိတ်ဖို့လုပ်တယ်။အဲ့လိုကတော့မိမိနဲ့တခေါက်တတာပဲဝေးတယ်။မောင်စိုးတင်လို့ထင်လိုက်တယ်။ဟေးမောင်စိုးတင်နေအောင်လေဆောင်းဝင်အောင်မယ်ကွာ။မမီပြောဆိုပြီးတော့ရုံးဝင်းတကားနာကိုခတ်တွတ်လျှောက်သွားတယ်။အနောက်ရောက်တော့သူ့ကိုမတွေ့ရအောင်ဟမ်ဟိုလူပြောက်သွားတာလေငါလှမ်းကြည့်ရောမောင်စိုးတင်လို့ထင်တာတကားကိုကြည့်ရောလဲတကားကစိတ်ထားတယ်တော့ကလောက်ကိုမပိတ်ရသေးဘူးစိတ်ထားတဲ့တကားကိုဖွင့်ပြီးတော့ရုံးဝင်းတဲ့ကိုဝင်လာခဲ့ပါတယ်အဲ့တော့ရုံးဝင်းရဲ့ခြံတောက်မှာနေတဲ့ကိုစိုးတင်တမီးတလက်ကိုထိုးပြီးတော့ထွက်လာတာတွေ့မိမီကစပြီးတော့အတန်ပေးလိုက်တယ်မောင်စိုးတင်တာဟုတ်တယ်ဆရာဆရာပြန်လာပြီလားအခုပဲကျွန်တော်လဲလိုက်လာတော့မလို့ဟင်တော်စခုနငါပြန်လာတော့ကခြံတကားပိတ်ဖို့လုပ်တာမောင်စိုးတင်မဟုတ်ဘူးလားဗျာကျွန်တော်မဟုတ်ပါဘူးကျွန်တော်ခုမှအိမ်ထဲထွက်လာတာနှစ်နှစ်ခြိုက်ခြိုက်အိမ်မောကျနေခဲ့ပါတယ်ပြန်ပြန်ပြန်ဆိုရဲအိမ်ခေါင်မိုးသွတ်ပေါ်ကိုတော့ပပောက်တီတွန်ကျဲချလိုက်တယ်လို့အစမပြတ်ရွာလာတဲ့မိုးရေကြောင့်နဘေးရချထားတဲ့ဆောင်းကိုဆွဲပြီးတော့ချုံလိုက်တယ်မိုးတန်လေတန်ကတော့တဘောဘောစူညံလို့ပါပဲအနာကပရင်းစီကနေလေနဲ့မိုးတွေကတွန်းဝင်ပက်ပြားလာတယ်အေးစိမ့်စိမ့်ပါပဲဒါကြောင့်ထပြီးတော့ပရင်းတကောင်ပိတ်ဖို့ပြန်လိုက်တယ်အဲ့တော့ပရင်းတကောင်မှာရက်နေတဲ့လူတယောက်ကိုမိုးလေနဲ့လက်စည်းရောင်နဲ့ကြားထဲမှာတွေ့လိုက်ရတယ်ရုတ်တရက်မမီကမောင်စိုးတင်းလို့ထင်တယ်မင်းမြအောင်မယ်လို့တွေးမိပေမဲ့ချက်ချင်းအသေးစိတ်တစ်ခုဝင်လာပါတယ်မနေ့တော့ကောင်းရဲ့ဘက်ကခြေတန်းနဲ့ကြားရပြီးတော့လူသူကိုရှာလို့လေတစုံတယောက်ကိုမှမတွေ့ရပါဘူး။ခြေတံပါရှင်ကဘသူဖြစ်မလဲ။ဒီအဆောင်နာကိုတော့တိတ်တဆိတ်ကတ်လာရကသခိုးတဝက်တယောက်ကလွဲပြီးတော့တခြားအကြောင်းမှမရှိနိုင်တာ။ဒါကြောင့်ဘသူဘဝလဲဆိုတာမသိရလေတော့ဖန်စီဖို့အတာငိမ့်လို့နေလိုက်တယ်။ပရင်းပေါက်တကားမှရက်တဲ့သူကအရက်ကပုပြပြကိုလုံးကိုထရာခက်ပြပြတစ်ချက်တစ်ချက်လင်းလိုက်တဲ့လက်စည်းရအောင်မှာတော့သူ့ရဲ့အသားကတော့မညိုဘဲနဲ့ဖြူတဲ့အသားရည်တွေဆိုတာတတိထားမိစပင်းနဲ့နဲ့ကောက်တယ်မမီအိတ်နေတဲ့အိယာလေးကိုတော့စူးစူးစစ်စစ်ကြည့်လို့နေအိတ်ကြီးဖြူအောင်ကော်လန်လေကရုံးကိုတော့တတရရရဝတ်ထားပါတယ်ပစိုးကတော့အရှည်လိုက်ပင်ကြောင်စင်လေးဖြစ်တတိထားမိအဲ့ဒီလိုကတော့ဘလို့လှောက်ရှားလာမလဲဆိုတာသိစင်တဲ့အတွက်မမီကလည်းအမောင်းတရားထားလိုက်တယ်စောင့်ကြည့်လိုက်တယ်အဲ့လိုမမီကိုတွေ့မတွေ့တော့မသိဘူးမမီကတော့ပရင်းပေါက်ရဲ့အလင်းရအောင်မှာရက်တဲ့သူကိုအထင်အရှားတွေ့ရပါတယ်။မနေ့အနေငယ်ကြတော့ရက်နေလူဟာတစုံတရာလှောက်ရှားခြင်းမတွေ့ပဲနဲ့မမီကစတင်ပြီးတော့လှောက်ရှားမှာဖြစ်တော်မင်းလို့ဆုံးဖြတ်လိုက်တယ်။လက်ထရဓမီကိုအသင့်ကလိုက်တယ်။အဲဒီနောက်ပတင်းဝါကိုထိုးပြီးကြည့်တော့တဆက်တည်းမေးတယ်။ဟေးအခန်းဝါရတာဘာတို့လဲ။ဟမ်
ဘသူမှလည်းမရှိပါလား။ဟုတ်ခုနရက်တဲ့လူကဘဲသွားတာလေ။အဲ့ရစီထားပြီးတော့ဘရင်ဝါစီကိုပြေးသွားလိုက်တယ်။တမင်းနဲ့ထိုးကြည့်တယ်တယောက်ကမှမတွေ့ဘူး။ဟမ်ဘလို့ဖြစ်တာလဲ။ငါသေးချာတွေ့ပါတယ်။ငါ့အကြိုင်မတည့်ရပေးကြည့်ရ။သေချာတယ်။ငါမြင်မားတာမဖြစ်နိုင်ဘူး။အတွေ့တစ်ခုအစီအစဉ်တကြားဆက်ဆက်နေတဲ့ခါမှာတော့ကလွန်းကလွန်းဆိုတဲ့ကောင်းရင်ဘတ်စတိုခန်းစီကနေတစုံတစ်ခုပြုတ်ကြတဲ့အတန်ကြားပါတယ်။ကျစ်ကျစ်ဆိုရဲစပွဲကလတ်တိုင်းတစ်ခုကိုစွဲလိုက်တယ်လို့အတန်လဲကြတယ်။ထားကြည့်ဖို့ဆုံးဖြတ်လိုက်တယ်။အဲ့ဒီအတန်ကတော့မိမိအိတ်တဲ့အခန်းနေရာဖြစ်ပါတယ်။မိမိရဲ့အခန်းလေးထဲကဂရင်တစ်လုံးနဲ့နှစ်ဘေးမှာတော့စာရေးစာပတ်ဖို့စပွဲတစ်လုံးကလတ်တိုင်းတွေကိုချထားတယ်။အခုကြားရတဲ့အတန်ကမိမိပေးမှရှိရဲစပွဲကလတ်တိုင်းတွေကိုရွှေ့ရဲ့အတန်။အတင်အားယူထားလိုက်တယ်။တိုင်းမဲ့ထောက်လို့မရအောင်တစုံတရာမိမိပေါ်မှာဖိထားရလို့ခံစားရတယ်အသက်ရှူလဲကျက်လာတယ်အဲ့ဒီချိန်မှာတော့မိမိချိန်ရင်ဘက်ကပရင်တကားတစ်ချက်ပွင့်သွားပါတယ်အဲ့ဒီတကားကတော့မိမိအိတ်မဲ့ပြူရုံကပိတ်ထားခဲ့တာလားမပိတ်ပဲထားခဲ့သလားမမှတ်မိဘူးမိမိကိုယ်တိုင်းစဝေးစွာအဲ့ဒီပရင်ဝါကိုကြည့်လိုက်တယ်ဟမ်လူတယောက်ငါ့ကိုရက်ကြည့်နေပါလား तू ကဘာတူလဲခုနငါ့ကိုရက်ကြည့်နေရအဲ့ဒီလူမှအဲ့ဒီလူအစ်စ်ပဲမောင်စိုးတင်လားမောင်စိုးတင်လည်းမဟုတ်ပါဘူးမောင်စိုးတင်ကအရက်ရှိဒီလိုကရက်ကပုပ်ပုပ်ခက်ပြက်ပြက်ညကုံမွေးကောင်းကောင်းနဲ့အသားလည်းဖြူရည်ဟဲ့လူခမရဘသူလဲစိတ်ထရမေးမြန်းကြည့်ပေမဲ့ဗစက်ကတော့ဖွင့်မရအောင်အိမ်မလူလူတကယ်လူလူဖြစ်ပြက်မြင်တွေ့နေရတဲ့ပုံတဲ့ရံမျိုးကောက်ချက်ဆွဲပုံပုံမိပါတယ်အဲ့လူတန်ကအတန်တစ်ခုထွက်လာတယ်ဟဲ့လူခမရဘသူလဲဒီရုံးကဘာလာလောက်တာလဲသာကြုံနေရအိမ်မတရားလူကမိမိကိုကြည့်ပြီးတော့တတော်ကိုမကြည့်မနဲ့ဖြစ်ပေါ်ကြတယ်။နှမောင်နဲ့မျက်လုံးတွေကတင်းလို့ထားပြီးတော့မိမိကိုစွစွဆိုက်ဆိုက်ကြည့်တယ်။မိမိကမနေတာတော့ပါဘူး။ပလက်အနေထားတစ်ခုကနေအတင်းအားယူပြီးတော့ထားလိုက်တယ်။အဲဒီမှာတော့မိမိလက်နိုးလာတယ်။နိုးလင်နိုးချင်းချင်းရဲ့ဘက်ကိုပတင်းဝစီကိုတက်မီနဲ့ထိုးကြည့်တယ်။ဟင်?တကားလည်းမပွင့်ပါဘူး။ပိတ်ထားတဲ့အတားမေ။ငါအိမ်မက်မက်နေရနဲ့တူတယ်။အိမ်မက်တင်မှာငါ့ကိုလမ်းကြည့်ရတော့မကြည့်မနဲ့နေပဲ။ဘာတူလဲ။မောင်ဆိုးတင်မဟုတ်တာတော့သိချာတယ်။အဲ့ဒီညမှာတော့ပြန်ပြီးအစပြုလို့ညစဉ်ညတိုင်းအဖြစ်ပျက်တွေတစ်ခုပြီးတစ်ခုဖြစ်ပျက်လာတယ်။တညတော့မိမိနေထိုင်တဲ့ရုံးခန်းလေးကိုပိတ်ပြီးမနေမဝေးမှရှိတဲ့မောင်ဆိုးတင်တို့အိမ်ကိုသွားလို့လက်ဖက်ရည်ကြမ်းတောက်တယ်။စကားစင်ပြေပြောတယ်။ည9နာရီအချိန်မှာပဲ။ငါမြည်လာပြီဆိုတော့မောင်ဆိုးတင်တို့လင်မယောင်းနှုတ်ဆက်လို့မိမိရုံခန့်ပြန်လာခဲ့ပါလေ။မောင်စိုးတင်ဆက်ပြန်တော့မယ်ကွာအိတ်ချင်ပြီ။ဟုတ်ကဲ့ကောင်းပါပြီဆရာ။အဲ့ဒီမှာတော့ရုံးနှစ်ပေးအရှောင်းကရက်ဆောက်တာစတိုရန်ဘေးကဖြတ်လို့စပိန်တစီကိုတွန်းပေးသွားတဲ့အတန်ကိုကြားတယ်။အတန်ကတော့ရုံးဝင်တကားဝကြီးစီကိုဥတီသွားတဲ့အတန်။ခဏတော့ကြီးဆိုတဲ့တကားဖွင့်တဲ့အတူတစ်စက်တည်းကြီးဆိုတဲ့တကားပိတ်တဲ့အတန်လေးဆက်ကဆက်ကကြားရပါလေ။ဒါကြောင့်တစုံတစ်ယောက်ကတော့တကားကိုဖွင့်ပြီလားဆိုတဲ့အတွင်းနဲ့လှမ်းကြည့်လိုက်တယ်။အစကနဦးတော်ကတော့မောင်စိုးတင်ကိုခေါ်အောင်မေးလို့စိတ်ကိုယ်ရည်။အာနာတက်တဲ့မိမိအချင်းကြောင့်နောက်ဆုံးမခေါ်တော့ဘဲနဲ့မိမိတယောက်တည်းသာလင်းရုံးဝန်တကားစီကိုထွက်လာခဲ့ပါလေ။တကားဝကိုရောက်တော့လေတကားကမောင်စိုးတင်ပိတ်ထားတဲ့အတိုင်းတော့ကလောက်တန်းလန့်နဲ့ပိတ်ထားတယ်။ဒီအကြောင်းအရာတွေဖြစ်ဖြစ်တည်းကိုအလင်းတင်တော့မောင်စိုးတင်တို့လင်မယားကိုမေးကြည့်အောင်မေးလို့တွေးပြရနဲ့အိမ်ရောက်ဝင်လာခဲ့ပါလေ။ဒီရုံးကိုရောက်ခါစားကနဦးမှာတော့စာရေးတောင်ရေးကိစ္စတွေရရုံးဆောင်မောင်စိုးတင်တို့လင်မယားမြတ်တာနဲ့ကိုကြီးကျွေးမွေးခဲ့ပေမဲ့ရေရှည်မှာတော့အဲ့လိုစားတောင်နေလို့မဖြစ်ဘူးမောင်စိုးတင်တို့ကလည်းပြည်လေကြတဲ့သူတွေမဟုတ်ဘူးမိမိလည်းအလိုက်သိရမယ်အဲ့ဒါကြောင့်တမင်လကဘေဘီစာဝတ်စိတ်ကိုရအဲ့ဒီစီစဉ်နေပြောပြတော့မောင်စိုးတင်တို့လက်ခံခဲ့ပါတယ်အဲ့ဒီညမှာတော့တမင်စားပြီးတော့ခပ်ပြင်းပြင်းရှိရနဲ့ရုံးတောင်တင်နေရာမှာရှိရဲ့မောင်စိုးတင်တို့အင်္ဂလီကိုတော့ရင်နှွေးတောက်ဖို့အလဲပတ်ထွက်လာခဲ့တယ်။မောင်စိုးတင်တို့ကိုအသင့်တွေ့တယ်။လာစရာရင်နှွေးချမ်းရှိရဲ့လက်ဖက်ရည်ချမ်းဝိုင်းမှာထားမိရနဲ့ဟိုရောက်တရားစကားတွေပြောတော့မတင်မကြဖြစ်နေတဲ့အဖြစ်ပြက်လေးကိုမေးလိုက်တယ်။"ဆရာမောင်စိုးတင်တို့လင်မြောင်မေးမယ်မေးမယ်နဲ့အကြောင်းအကျောင်းနဲ့မမေးဖြစ်ဘူး။ဒီရုံးထဲမှာလေတစုံတယောက်များအရင်တော့နေခဲ့ဘူးလား။ဘာဖြစ်လို့လဲဆရာ။မောင်စိုးတင်မီရောကျွန်တော်ပြောပြလိုက်ရတယ်"ပြပြခဲ့သမျှအစကနေအဆုံးပြောပြလိုက်တဲ့အခါမှာတော့မောင်စိုးတင်တို့လင်မယားနဲ့ပြန်တူပဲအော်ကြတယ်
ရှာတာဆိုရင်သိချာပဲမောင်စိုးတင်လို့လင်မယာတပြိုင်နက်ထင်းတင်းကြီးတင်ရနဲ့ကောက်ချက်ချလိုက်တယ်မိမိနားမလဲနားဖြစ်သွားတယ်ဘာတွေသိချာတာလဲဆရာကိုလည်းပြောကြပါတယ်လူဆရာကြီးကျွန်တော်ဆရာကိုပြောပြထားဖို့မေ့နေတာအဲ့ဒီရှုံးခန်းထဲမှာလေဆရာရှောင်းမလာခင်တော့ကတာဝန်ထမ်းဆောင်သွားလူတယောက်ရှိတယ်အဲ့ဒါစားတိုက်မှုကြီးဥပေးတာဥပေးတာဒီနေ့တောင်းပဲဟိုရွာလေပိုင်းမှာနေတယ်အဲ့ဒီစားတိုက်မှုက
ဒီယောင်းဝင်းထဲမှာလည်းအိမ်တလုံးစောင့်ပြီးတော့နေရဖို့ဗျာ။ဟောဟိုရှင်ပြာစတိုခန်းလောက်ထားတဲ့အိမ်လေးရ။ဆရာဥပိတာနေသွားတဲ့အိမ်လေး။ဒီလုံးနဲ့နေထိုင်ရတဲ့တနေ့ဥပိတာ။ကျမကြီးချွတ်ရွံ့လာတယ်။ဆရာတကူတာတော့လည်းအချိန်နဲ့မကောင်းဘူး။အဲ့တော့သူ့ကိုလိုက်ဆောင်နေစနေတရားပြောတယ်။မိမငါအိမ်ပြန်စင်းနေ။ရောင်းမှာလောက်ရမြားပဲ။ဘယ်ကိုပြန်မလဲမီးတော့ရောင်းရအိမ်ကိုပြန်စင
ဥပေရာတယောက်နဲ့မှာဟိုနားမှာလို့တီနားမှာလို့ဖြိုးကနေဖြတ်ခနေတော့တွေ့တွေ့နေရတယ်ကျွန်တော်တို့လည်းတယောက်မှာအမြဲတမ်းနေထိုင်နေဆိုတော့သိနေတာမောင်စိုးတင်ရဲ့ရှင်လားစွာရှင်ပြားရဲ့စကားအစုံမှာတော့အော်အဲ့ဒါကြောင့်ကြောက်ရွံ့စားတော့မလမ်းရရအစဉ်ပြေးလာလို့မရဘူးတနေ့ကြောက်မယုံပါမယ်အဲ့ဒီဥပေဒါရဲ့ပုံမှန်တရားကြောက်ရဲ့အိမ်မက်တရားလို့အရက်ပူပူအသားဖြူဖြူ ညကောင်းကောင်းလားဟုတ်တယ်စရာဆရာပြောတယ်လို့ပဲဗျာဥပေဒါစပိန်တစီနဲ့အမြဲလိုပဲဝင်လိုက်ထွက်လိုက်နဲ့သွားနေကြသူပါမဟုတ်ဘူးအဲ့ဒါကြောင့်ဟိုနေ့တော့စပိန်တစီတော်မီထွက်သွားတဲ့အတန်းကြတယ်ကဲအကိုကြီးကိုပြောတော့ကျုပ်တစ်ခါမှတော့မတွေ့ဘူးတင်ညအဲ့ရင်တော့သူ့ကိုကောင်းရမောကဘဝမှာကျွတ်လို့ဖို့အတွက်ကျုပ်ဆွတ်တောင်းမြတ်တာပို့ပေးပါမယ်တန်းနဲ့ပဲအဲ့ရောင်းဝင်တော့အဲ့ရင်ရှင
कोई को बेटा जो को ले नौ शम पे वाने व्या जो टावन या लाबियो टावन ठन सा ना बा अगो ये कैसा टावन ने यो जचे पंबो ने जो तसवन तया सौ या पामे अगो ये ले बामा अलग को नौ शम ते माने अगो ये तोया में लंगो दा अनाव पे किन किन तोया बा अगो ये ट्वे जो अम्या वे बारे शाव या गाने अगो ये तारु खो बा अम्या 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 निटाबो अम्या वे ये ने तारु तों जे खो ला बा अरो शों टा तनी या गा कुकु बिजी ले मिटाई मो मिटाई बे ने ते यो ते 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 लौखते अतने जाया बाई अरे ने जेमा जु लौटे शों ड्वे वा सो तें गा गा लुरा ने प्वे मा रो बचा मे मे काला तकु मा क्वे लों के रे सारे मुजी उबे टा ओ येसु लो यों शी वन ने आ लो तें गा ने कल लु पु सो जा रे स्वे ल मु ये ट्वे न्यन टट दे बवा तकु मा रो चुल लो म्या पु फिट बाई တယောစင်ဆိုတာဖြတ်ဖို့ခတ်ပါတယ်အယူတိန်းနဲ့အမတခုရဲ့နောက်ွယ်မှာတော့တယောစင်ဆိုတဲ့တွေ့တွေ့ငင်းငင်းရှိနေတဲ့ကြောင်းအငူတောင်ရွာစားတဲ့မူကြီးဥပိတ္တရဲ့ရှင်နဲ့ဆရာပြန်လေးကတော့ချင်းချင်းတရားပြအတိတရားရစရာတာရကတခုဖြစ်တည်ရှိနေပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကတော့ဆရာမင်းအောင်ကျော်ရဲ့စပါလွတ်ပါကိုပေးရန်ဆိုတဲ့ ဝိထုဇလံကောင်းလေးကိုနားဆင်ကြရတာဖြစ်ပါတယ်ရှင်အပိနားဆင်ကြကြရပရိသတ်များအလုံးကိုကျေးဇူးတင်ပါတယ်ရှင်